င်းတိုင်အားအသုံးပြုပြီးလက်စစ်တအားပေးနိုင်တဲ့တာမဲပါဝါချာဂျင်ကရိယာကိုအသက်16နှစ်အရွယ်ရှိကာဇာတမ်းမြောင်ဒေသမှာဆက်ကျော်တပ်မင်းကလေးတဦးကတီထွင်ခဲ့တယ်လို့သိရပါတယ်။ဒီကရိယာဟာဖျောင်းနိုင်များကိုမိထွန်းညိရာမှာဖြက်စစ်ဆိုင်အင်ကိုထုတ်လုပ်ပေးခြင်းဖြစ်ပါတယ်။ဒီဆိုင်အင်ကိုမိုဘိုင်းဖုန်းများအသွင်ရာတွင်လည်းအသုံးပြုနိုင်ပါတယ်။တီထွင်စမ်းသပ်မှုဘာသာရပ်ကိုမြို့တော်ပိုင်း community ချောင်းတွင်တက်ရောက်ပြီးနောက်မိပညာတီထွင်မှုများကိုသင်ယူလေ့လာခဲ့တယ်လို့သိရပါတယ်။သူမကဒီစမ်းသပ်မှုဟာလွန်ခဲ့တဲ့10နှစ်အတွင်းဂါဇာဒေသမှာစိုင်းရင်ရှာပါမှုပြဿနာကိုဖြေရှင်းနိုင်ဖို့ရည်ရွယ်တယ်လို့သိရပါတယ်။ الكهرباء مشكله بعاني منها قطاع غزه بشكل كبير فحبيت انه اعمل مشروع ممكن انه من خلاله نشحن حاجات يعني بتهمنا جوال للدات بطاريات فجهاز كان عباره عن شحن الجوال بالطاقه الحراريه فكره تحويل الطاقه الحراريه الى طاقه كهربائيه